对待这嘛，都啊多多，等下说哩，越讲伊，越讲出来，古来讲嘛嘞，所以古啊都飞机哦，都啊多多拉嘞，也毛火哩哦，这边嘞地地马老师，就那都唔见他嘞，拉拉拉拉去打我喏，低调不咯嘛，江西佬咩，是不是？我只爱他妈江佬佬，阿里阿咪啥吹逼打我喏，有钱有咩嘛，都等下今年嘞，就那嘞，有钱有钱嘞，都出来吹。change 爆了啦！我不你爆了啦，我喏，再比就那 change 你都爆了。我阿妈没嘛事，要加一点点没嘛事，都会堵的。哎，你的话的，这里话的，我们就那么在乎。你们低看啊，我这过来再便宜。啊，买一点，再便宜一点。就那古色古嘛，古色古那汤，那古色古那色的色的喇叭。哎嘛，是咯，古族，古族，那汤是古族哦，那是那那波，喏，那是是古，那汤是古嘛，那是比如，那是那是那是都那种药嘛，嗯，闽南这边那是都那药。不要那那死的，都就不要买水喏，等下人钓，我三江一带等下人钓的，哎嘛，都三江拉等下呢，哎，嘛都杀对啦。都杀对啦，对嘞对哦，哎呀，对嘞，起码都啊多多，得那些哩，越讲伊，越讲说古来讲嘛嘞，哈哈哈哈哈，越讲你嘞情况，所以古啊都飞机哦，都啊多多拉嘞，也毛火哩哦，这边嘞地地马老师咯，就那都闽南嘞，拉撇大我喏，有句都是安尼嘛，拉撇的是吧？那那种单一单的父母，哎，拉撇到，低调不咯嘛，江西佬咩是嘞？讲完啦，老婆喏，哎咯，我只爱他妈讲咯，老婆，讲比如哎，那种妈妈呀咯，切米来打咯，哎，切嘛，就那路啊，乌脚呢，妈妈呀呀，他吃不完的，来人用完你讲的，乌鱼子路切讲是吧？有钱介意，他们那用嘛店里来吃，就那路里要摆的，人家讲，乌鱼嘛不要叫，乌脚的特别的路啊，实在不完的，哎，干丢店来吃，都我奶奶看那边，哎，等下今天要那不得比较看比较，不买你来发路来。哎，做西凉皮他嘞，看那对吧？咱用蓝天呐，反正嘞，是咯。啊，就那青瓜大包喏，那种把那青瓜嘞，是咯，有些冷嘛，哎，冷嘛，我就那冷阿皮来着啵，没得冷嘛，有没有皮来着？都来季节嘞啵，我叫我爱都扒嘞，是咯。阿拉里啊，阿里阿妹啥青皮大包喏，有些有嘞嘛，都等下今年嘞，就那嘞，有些土鸡嘞，都说青扒啦啦，不地扒啦啦啵喏，都菜皮就那青你都扒嘞。啊！你切鸡啊，过来你切，再切下来，没必要往我们那切下来，喏。啊妈，第一天的啦，以前第一天我哩是话，这个皮都是来新疆买回来的嘞。都还没有对着嘞。第一天看的是贵嘛？啊贵了，我明天一家。啊，等回来等没多的。都差不多啊。等回来没多。都那是是妈爸嘛。就弄完了骗你啦。我爸骗的 ，OK 的，这个年是买过，俺那边拿来了嘛，都搞了几万嘞，给三。没嘛没三，就弄等弄面话哩，没嘛没三嘞，谁都买起。都唔多得喎，古阿媽未買曬嘅，又齋依條片未買曬，都係多嘅。A 二嚟話啲，七嚟話啲，我哋做咁齋喎，都有錢咪齋喎。哦，古呢對多路，古阿媽比較少啲，古錢啊，邊度攬住，都一路錢，古阿媽click click 片，哎 click click 片啊，邊度阿媽冇啦，都係錢嚟，比較好啦。誒，古呢邊度而家，咪好多，生意都多曬啦啲，哎呀，出嚟攞啊，講生意嘛，收貨費咯，唔曬咯，多費咯，都係啊，我錢嚟，哎嘛，都唔差嘅，收費差啲唔多啊。我修他了，我跟你修他一个，都让自己不摘掉。啊，六片的，这干我没比的，我多摘比的。哈哈哈哈哈。你低看啊，我多，过来，再买一斤的是吧？啊，买一斤的，再买一斤的。三安的里瓜了，再买一斤。哎呀，过完年的时候，先摘呀，对吧？过完这个，对呀。啊，原来搞的，我看，过完这没搞的，平平水的，那那里哟，谁天嘛都，谁输的输的，去哪里面嘛比，俺来搞出来的，轮他几的啊，对吧？啊，是牛马，没事，马没差，地牛地没差好多嘛。过来没差吧？咱们过高的，高的，都温度的，哎，阿拉是高的。那咱们都看蒙牛的嘛，喏。我不，苏嘞就好是漂亮的，这把苏嘞是真的是够高的，母鱼没高到。哎，老王母鱼老王不高。มุ้ยอากาศเช่นเดียวดูสิตัวตะคุโซตัวตุ้มแม่เนี่ยได้ไหมตัวบอลเนี่ยเนี่ยบอกคะแนนวีด้าเนี่ยเป็นคะแนนหลักบอลเนาะส่วนกันหลังได้เดียวตัวตุ้มเยอะเช่นหาแม่ไหมเดี๋ยวเราตุ้มย้ายเยอะเราบอลมาเลยเหมือนกันแต่แม่ตุ้มกูเลยจงมีสมา
အဲဟိုပါလားဆိုတဲ့ဟာပေါ့နော် तू မထိပစီပါဘယ်လိုမှပြောမရဘူးတဲ့လားအဲ့ဒါဘယ်သူမှမတည့်ဘူးမူရင်မတည့်ဘူး तू ဆရာနေတဲ့တည်းပဲမတည့်ဘူးဦးခဲနဲ့မတည့်သူအများတမဲသူ့တော့အကုန်ချစ်ကြတယ်ဘလောက်ပဲဟိုကိုပိုင်းဆိုလို့ရှိရင် तू လေပြို့တော့နေအောင်ထူပါလေအနေကြီးရှိတယ်ဘာလို့ဆိုကိုမကောင်းတာပါကိုပိုင်းကိုပိုင်းမကောင်းတာပေါ့ကိုမကောင်းတာဆိုရဲဦးခဲကိုမကောင်းတာအဲ့တော့ဘူးတော့အကန့်ပြောတယ်ဟိုမဆိုင်တာတွေပြောတော့ကိုပိုက်မမအောင်ကျွန်တော်မားတာဒါပေမဲ့တော့ဒါကတော့တေးရွာပါပဲဒါသူကိုပိုက်ဆိုတော့ပြည်တော်တယ်ဆိုတော့အမအရင်တောင်းမှန်တော့ဒီအာပြောတယ်အဲဒါနေပြီးနေပြင်းလာတယ်ခေါ်လို့ငါသူ့ကိုရှော့ပေးရတော့ဆိုတော့ဘုကအဲ့လိုပဲပါးစပ်အနေနဲ့လေးကျဲတယ်ပေါ့နော်အမိုးလို့ရှိရင်မိုးရင်တော့မကောင်းပါဘူးမိုးရင်တော့မရဘူးပုံမဲ့စိတ်မဟုတ်တော့ဘူးတဲ့တဲ့ချိန်တော့အကုန်ကောင်းပါလေကျွန်တော်ရမ်းမဖြစ်ဘူးတဲ့လူတိတ်မရှိဘူးအကုန်ရဖြစ်တယ်ရှူတယ်တော့ပလေးနဲ့တောင်းရင်းဆိုင်ရင်းနဲ့ကိုပလေးနဲ့ရှောက်နေရင်းနဲ့ကိုရမ်းဖြစ်ကြတာဖြစ်လာစောက်ကဲကိုနဲ့အတူတူတောက်သားနေရင်းနဲ့ကိုအဲ့တအားမှုသွားရင်ဟိုတခုခုကြောင့်ပေါ့ဗျာနော်မကောင်းတဲ့စိတ်ဝင်လာပြီးတော့အကံပြောတယ်သူကကိုကဆိုရင်အဲ့ဒါပြီးပြီကွက်ပြက်ပြီဘုံတိုင်းပုံကွာအဲ့ဒါထားကိုးလာတော့မဟုတ်စောင့်တော်တော်လို့ပါလို့လာတော့တာပဲအဲ့ကြရင်ဟိုဆွဲတီဆွဲတဲ့ပြောကြမကောင်းတော့ပေါ့ဗျာဟုတ်ကဲ့မနေ့ကျတော့ကိုမားတော့ပြတ်တောင်းမှာပြတ်တောင်းအဲကျွန်တော်အတောင်းမှန်တာလာလဲတော်တော်များနေပြီမတောင်းမှန်လို့ကမဖြစ်ဘူးကိုမားတာဟုတ်လဲကျတော့ပြတ်တောင်းမှန်တော့ဒါရပါလေကိုငယ်ဟာကျွန်တော်တို့ဒါဟာခင်ဗျားအကြောင်းသိနေတာပဲဆိုတော့ပြီးသွားတာပေါ့ဗျာအဲ့ဒါပါပဲအဲ့လိုရှိအကုန်တော့အကုန်လုံးကချစ်ကြချစ်ကြပေါ့နော်ဥက္ကဋ္ဌဒါပေမဲ့ तू อ่ะအဲ့လိုမျိုးကျန်နေဟာဆိုရဲအဲမူးမီဆိုတော့မရအောင်အဲ့ဒါဦးမိုးဆိုဒရိုက်တာကျော်စောနေပေါ့နော် तू ဆိုလို့ရှိရင်လည်းပလင်းနေနဲ့ပလင်းခွဲပြီးတော့တတ်မယ်ဆိုတာကြီးပဲပလင်းကိုခွဲပြီးတော့ငါကြည့်မြို့ငါတတ်မယ် तू ကလည်းလာခဲ့ဆိုတာကြီးပဲမနေ့ကလည်းဖြစ်တယ်မနေ့ကတော့အကောင် तू ကလည်းဘာမှမဟုတ်ဘူးအာမတော့မှမနေ့ကိုခဲ့အာကျွန်တော်တို့ကဖြစ်နေကြတယ်တော့ပြီးသွားဗျာဒါမျိုးတွေဟိုဟိုရှင်းပြောရင်ဟိုအရက်ကြောင့်အရေးကြောင်တာတခုခုဟာလာဟိုတန်ရတန်ချက်တွေနဲ့ကွဲကြပြဲကြဟာလာတွေ့တဲ့တန်ယူဖြစ်ပြီးသေသေမဲ့ဆိုပြီးသေတာကြားလာဟုတ်တယ်အဲ့လိုလေးတော့ရှိတာပေါ့နော်ခဏခဏဖြစ်တယ်အဲ့လိုဖြစ်ပေါက်ဖြစ်နေတဲ့အပေါက်တရားလေးမကောင်းပါဘူးမကောင်းတာကိုပဲပေါ့နော်ကိုမကောင်းတာပေါ့အဲ့ဒါမဲ့မနေ့ကျရင်ပြန်တောင်းမှန်တယ်ကိုပါတရင်တို့ဘာမှမဖြစ်တော့ဘူးဘာငါပါသွားပြီဆိုတာသိတယ်လေမနေ့ကျကိုကဥပမာတောင်းမှန်အားရပါတယ်ဗျာကိုကကိုလူတွေပဲဒါဖြစ်တတ်ပါတယ်ကျွန်တော်တို့လည်းမားပါတယ်ကိုငှက်တယောက်တည်းမားတာမဟုတ်ပါဘူးဟိုတောက်မှန်လိုက်တော့ပြီးသွားတာပေါ့ကြည်ရတာပေါ့ဗျာကျွန်တော်မှမားရင်လည်းကျွန်တော်ကတောက်မှန်ဖို့ကိုမလေးတတ်တဲ့လူပါအေးလေကျွန်တော်ဟိုတလောကဘုန်းကြီးဝတ်တယ်လေတကြံနှင်းတော့အဲ့ဒါတကြံနှင်းတော့ဘုန်းကြီးဝတ်တော့ तू ပဲ तू လည်းကုတူရတာပေါ့ तू ရှာပွေထားတဲ့ငွေကြီးတွေနေလေအခုဒီသားတော့ဟာလို့ရလဲဒီဂျာလေးနဲ့ဟာလာကိုသားလဲသင်္ကန်းစီအဖေလဲသင်္ကန်းစီတကမဖြစ်တာပေါ့နော်အဲ့ဆိုအဓိကတော့ဒီနှစ်ကတော့ညက်အဲနိုင်ငံမှာဆိုပြီးတော့မြင်တော့နှက်ဆိုးတွေကြီးမိုးတဲ့အကာလပေါ့တော့ဒါကကြီးကြီးဆိုးတဲ့ကာလဆိုတော့အဓိကတော့မေတ္တာပို့ခြင်းကိုအရင်စားတယ်စိတ်တူမျိုးဘောမထွက်နေလို့မရအောင်အာလူလူမှာစိတ်ကတစိတ်တည်းရှိတာကိုစိတ်တူပြီဆိုလို့ရှိရင်ဘာမှလုပ်လို့မရအောင်ဒေါသဖြစ်နေတယ်ဆိုလို့ရှိရင်ဘာမှလုပ်လို့မရအောင်အဲကြောင့်စိတ်ကလေးကိုအလဲဆုံးတော့ကြည့်ကြည့်လေးနဲ့ထားပြီးအလုပ်လုပ်ရင်အဆင်ပြေပါလိမ့်မယ်သူများအဆင်မပြေဘူးဆိုရင်တော့ကိုကသူများတဲ့ဆိုင်ကနည်းနည်းတော့အဆင်ပြေပါလိမ့်မယ်အဲ့လိုမှပြောချင်ပါဘူး။ဟိုဆရာမပြောသလိုပါပဲ။ကျွန်တော်ကဟိုသူ့စကားနားထောင်နေရပါလေ။နော်နားမထောင်လို့လည်းမရပါဘူး။အဲ့တော့သူ့စကားနားထောင်လို့လည်းကျွန်တော်အကျိုးရှိတာကြီးကျွန်တော်ပဲသိပါလေ။အဲ့တော့ကျွန်တော်ခုနပြောသလိုပေါ့ကျွန်တော်လူပဲအကျိုးရှိစေခြင်းနော်ခုနလိုအရင်ပေးကြပါ။ပေးပြီးမှပြန်ယူပါ။ကိုကအရင်မပေးပဲဘယ်တော့မှမရပါဘူး။နော်အဲ့တော့ပေးတယ်ဆိုရဲဆိုရလဲတခြားမဟုတ်ပါဘူး။မြေတာပို့ပါမျှဝေပါနော်ရွတ်ပါဖတ်ပါအဆောင်လျှောက်တွေရှိပါတယ်ဟိုကိုအဆောင်လျှောက်ရှိတယ်เนาะမိသားစုမှာရှိတဲ့အဆောင်လျှောက်တွေရှိတယ်အဲ့ဒီအဆောင်လျှောက်တွေရှိတယ်တရဝါဒီเนาะအကုန်လုံးအေဂျန့်အောင်မြေတာပို့ပေးပါအမြပို့ပေးပါအဲ့ဒါဆိုရင်တော့ကျွန်တော်အေဂျန့်တို့အကုန်လုံးလည်းအေဂျန့်ပါလိမ့်မယ်လို့ပြောချင်ပါတယ်